ရခိုင်တပ်မတော်အေအေနဲ့အစိုးရတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်နေတဲ့အချိန်မှာအထက်သမားအဖြစ်အာရမခေါ်ယူခိုင်းစေနေတယ်လို့ဒေသခံတွေကပြောဆိုလိုက်ပါတယ်။ကိုအောင်ပေးပို့ထားပါတယ်ခင်ဗျာ။ရခိုင်တပ်မတော်အေအေနဲ့အစိုးရတပ်တွေဟာပုံနှံကျွန်းနဲ့ရတိတော်မြို့နယ်တွေကလောရမတောင်ပေါ်မှာတကြံရဲတွင်းကစလို့အေဘီလာ၂၁ရက်နေ့ထိတိုက်ပွဲတွေဖြစ်နေပြီးတောတောင်ထဲမှာတိုက်ခုတ်ထင်း
ကျွန်တော်ကဆေးရွက်ကြီးစိုက်ပါတယ်။တဲမှာဆေးရွက်ပုံနေတော့စစ်သားတွေလာလာမြင်လို့မထရဲတော့ဘူး။ထိုင်နေတော့ရှေ့ကလူတွေလွန်သွားပြီးနောက်ကလာတဲ့လူကကျွန်တော်ကိုခေါ်တယ်။ကျွန်တော်ဆင်းသွားတော့ဒါကိုထမ်းလို့ပြောတယ်။ကျွန်တော်ထမ်းသွားတော့သူတို့ခဏနားမယ်ဆိုပြီးနားနေတော့ကျွန်တော်အလစ်ပြန်ထွက်ပြေးလာပါတယ်။ ဒီလိုခေါ်ယူခိုင်းစေခံရရတာတွေဟာရသေးတော်မျိုးနယ်တွေကရေကောင်းချောင်းရေစိုးချောင်းရွာတွေမှာအများဆုံးဖြစ်နေတာလို့ပြောကြပါတယ်။ကျွန်တော်ကကျွန်တော်ပြောရယ်ဝဲဖားတရားကိုစိတ်ဓာတ်ဖမ်းယူခါရလို့ပြောပါတယ်။ကျွန်တော်ကမယုံလို့ဖုံးဆက်ပြီးအဖေနေတဲ့နေရာကိုစုံစမ်းတော့လေးယောက်ပါသွားတယ်တဲ့။ငထောင်ရှည်ဦးလေးသာထွန်းနောက်ကျွန်တော်ဖေပါတယ်နောက်တယောက်တန်းထွန်းပါတယ်။သူကလည်းကျွန်တော့ဘာတွေပါအားလ
ပြည်သူတွေကိုအဖေကိုကမွန်ချောင်းဝက်ခေါ်သွားတယ်လို့ကြားတယ်အမေလည်းဘယ်မှာရောက်နေပြီလဲမသိဘူးစုံစမ်းလို့လည်းမရဘူးကျွန်တော်စုံစမ်းလို့လည်းမရပါဖုန်းလည်းမလာပါစစ်တပ်ကဖမ်းဆီးခံရတဲ့ဆိုတဲ့သတင်းတွေဖြစ်နေတဲ့အပြင်လက်နက်ကြီးပြစ်ခတ်တန်တွေကြောင့်တိုက်ပွဲဖြစ်တဲ့အနီးအနားကဒေသခံတွေဟာလောက်ကန်နေတဲ့လုပ်ငန်းတွေနေအိမ်နဲ့မွေးထားတဲ့တိရစ္ဆာန်တွေကိုပါထားခဲ့ပြီးန
Agulu than we chalu chobi, same jila araba, Eri than we gule, Majajan babulu, to have your valley. Taiwari jow, Sebe Shangla Duriha, Buddhism, Munerega, Sirong Juama, Nea Chosene, the Ebian Longchong Yama, Conesejo, Shinivare. Onujom Munene, Yidirom Munere Male, Tenshong Ladu, Shinirelu, Didagan Riga, Josu Yavare, Geno, Kuomakamia.